ုံလ19ရက်ကြာတာပရီးမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝဲမှာKNUK အမျိုးသားအစည်းအရုံးလမ်းအောင်မှာရှိတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ KNDO ကနေအရက်သားတွေကိုတပ်ဖြတ်ခဲ့တယ်ဆိုတဲ့သတင်းနဲ့ပတ်သက်လို့အဖွဲ့အဖွဲ့ကစုံစမ်းစစ်ဆေးသွားမယ်လို့ KNU ကသတင်းထုတ်ပြန်ပါတယ်။မေလ31ရက်နေ့မြောက်ရီခရိုင်အတွင်းမှာရှိတဲ့ကနေလေးမော်ခီကြားဥဟုဒရာစီမံကိန်းကအရက်သားအယောက်အစိတ်ကို KNDO ကတပ်ဖြတ်ခဲ့တယ်ဆိုတဲ့ကိစ္စကိုစုံစမ်းစစ်ဆေးမှာဖြစ်ပါတယ်။ဝော်လီမျိုးကဥဟုချောင်းဒရာစီမံကိန်းမှာရှိတဲ့လူပေါင်း48ယောက်ကို KNDO ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ကဖမ်းဆီးသွားခဲ့ပြီးတဲ့နောက်အမျိုးသမီးနဲ့ကလေးတွေအပါအဝင်22ယောက်ကိုပြန်လွှတ်ပေးကကျန်တဲ့25ယောက်ကိုတပ်ဖြတ်ပစ်ခဲ့တယ်လို့စစ်ကောင်စီဘက်သတင်းစာရီးမှာပြီးခဲ့တဲ့ရက်ပိုင်းတုန်းကဆွဆွဲပြောကြားထားပါတယ်48ကြိမ်မြောက်ကုလသမဂ္ဂလူ့အခွင့်အရေးကောင်စီအစည်းအဝေးကိုလာမယ့်တနင်္လာနေ့ဇွန်လ21ရက်နေ့မှာကျင်းပမှာဖြစ်ပြီးအဲ့ဒီအစည်းအဝေးမှာNUG အစိုးရကိုယ်စားလှယ်ကစစ်ကောင်စီအစိုးရကိုယ်စားလှယ်ပါဘယ်သူမှတက်ခွင့်မရဘူးလို့သိရပါတယ်မြန်မာနိုင်ငံကိုကိုစားပြုပြီးတက်ရောက်ဖို့နှစ်ဖွဲ့စလုံးကအမည်တင်သွင်းခဲ့ကြပြီမဲ့လူ့ခွင့်ရေးကောင်စီကလက်မခံခဲ့ဘူးလို့ NUG အစိုးရလူ့ခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်မြန်မာနိုင်ငံနဲ့ပတ်သက်လို့ကိုစားပြုမှုကိုကုလသမဂ္ဂအထွေထွေညီလာခံကနေအဆုံးဖြတ်ပေးရမှာဖြစ်တယ်ဆိုပြီးညင်းပယ်ခဲ့တာလို့သိရပါတယ်ဂျပန်အိုလံပစ်ပွဲမှာသွားကစားနေတဲ့မြမလက်ရွေးစင်အမျိုးသားဘောလုံးအသင်းကဂိုးသမားကိုပြည့်ရှင်အောင်ဟာမြမအသင်းနဲ့အတူပြန်မလာဘဲဂျပန်နိုင်ငံအိုဆာကာမြို့ကကန်ဆိုင်လေဆိပ်မှာစံနေရစ်ခဲ့တယ်လို့သူက BBC ကိုပြောပါရယ်ကိုပြည့်ရှင်အောင်ဟာပြီးခဲ့တဲ့မေလ28ရက်နေ့ကဂျပန်မှာကစားခဲ့တဲ့မြမဂျပန်ကမ္ဘာဖလားခြေစစ်ပွဲမှာပွဲမဆမီကွင်းအတွင်း We need justice လို့လက်ချောင်းမှာစာရန်ရေးသားကစစ်အာဏာရှင်ဆန့်ကျင်ကြောင်းလက်သုံးချောင်းထောင်ဆန္ဒပြခဲ့သူဖြစ်ပါရယ်မနေ့ကလေစိတ်မှာဂျပန်လူဝင်မှုကြီးကြပ်ရေးကောင်တာရောက်တော့သူ့ရဲ့နိုင်ငံကူးလက်မှတ်ပြလိုက်တာနဲ့သက်ဆိုင်ရာကသူ့ကိုရုံးခန်းနဲ့တန်းခေါ်သွားခဲ့တာလို့ကိုပြည့်ရှင်အောင်က BBC ကိုပြောပါရယ်ဂျပန်ရှိနေတဲ့ဂျပန်နိုင်ငံကမြန်မာအတိုင်းဝိုင်းကသူ့ရဲ့နေရေးထိုင်ရေးအတွက်လက်တလောစီစဉ်ပေးနေပြီးသူဟာဂျပန်မှာနိုင်ငံရေးခုလုံခွင့်တောင်းခံသွားဖို့ရှိတယ်လို့လည်းသိရပါရယ်စီဝိုင်းဒရင်းကိုဆက်ရရင်တော့နေဆက်ကုံသွဲကြီးကတစင်တရုတ်နိုင်ငံနဲ့ဆန်နဲ့စကွဲတင်ပို့သူတွေဟာရှမ်းပြည်နယ်မြောက်ပိုင်းကဂိတ်တွေအပြင်ကချင်ပြည်နယ်လွယ်ကျဲဂိတ်ကတစင်တရုတ်နိုင်ငံနဲ့လမ်းကြောင်းပြောင်းလဲတင်ပို့နေရတယ်လို့ကုံသွဲတွေကပြောပါတယ်။တရုတ်နိုင်ငံနဲ့လမ်းကြောင်းသစ်ကနေဆန်တင်ပို့မှုအခြေအနေနဲ့ပတ်သက်လို့ဆန်ကုံသွဲဦးမင်းသိန်းက BBC ကိုခုလိုရှင်းပြပါတယ်။ကျွန်တော်ကတော့ကျွန်တော်တို့မူဆယ်တရုတ်ပြည်လမ်းကြောင်းကနေပြီးတော့ကျွန်တော်ဆန်နဲ့စကွဲကိုပို့တယ်။သူဟာတရုတ်ပြည်ကနေပြီးတော့ကိုပြည်ရောဂါပိုးကြောင်းကျူပြီးတော့ဖိတ်ပေါင်းလာကိတ်ချိတဲ့ဆရာတကိတ်ကိုပဲကျန်စားကြောက်ဝင်ကိတ်တကိတ်ကိုပဲဘတော်ကားတွေဝင်ခွင့်ပြုတယ်။ဒါကြောင့်တရား၅မိုင်နဲ့ကျန်စားကြောက်ဝင်ကိတ်နဲ့ဟို၇မိုင်နဲ့နှစ်ဖာလုံးခီးကိုအနည်းဆုံး28ရက်ရက်ပေါင်း30လောက်သွားနေရတယ်။ဒါကြောင့်ကားကားတွေရတယ်။မူဆယ်ကနေပြီးတော့တရုတ်ပြည်ကိုမန္တလေးကနေပြီးတော့မူဆယ်ကနေပြီးတော့တရုတ်ပြည်တွေကိုသွားနေဆိုရင်ကားကားတပိတ်တောင်240ရှိတယ်ခင်ဗျာ။ဒါကြောင့်ကျွန်တော်တို့ကုံတွေတွေကတော့အဲ့လမ်းကြောင်းကိုမရွေးချယ်ပဲနဲ့အခုကျွန်တော်တို့ဂျွန်လသာတရုတ်ပြည်နယ်စပ်မှာရှိတဲ့လွယ်ကျဲမြို့ကိုပို့တယ်။မန္တလေးဘော်မော်လွယ်ကျဲခီးစရာ10လောက်ပဲကြာတယ်။လွယ်ကျဲမှာတစ်ချက်တရုတ်ပြည်ထဲကိုကျွန်တော်တို့ပို့ပါတယ်။ဘော်ဘောင်ကနေပြီးတော့လွယ်ကျဲကို58မိုင်ပွာဝေးတဲ့ခီးကိုကားနဲ့ပို့တယ်။လွယ်ကျဲမှာတစ်ချက်တရုတ်နိုင်ငံတွေကိုကျွန်တော်တို့ကဆန်တွေကိုတရားဝင်တင်ပို့တယ်။ဒီအတွက်မန္တလေးမူဆယ်ကိုချစ်ဆန်းကြော့ဝန်တိခီးစရာဆိုတလာကြာတယ်။ဒီမှာမချအားတဲ့ရပောင်း20လောက်တက်တာပါလေ။ဒါဆိုရင်လမ်းမှာအချိန်တက်တာသွားတဲ့အတွက်တန်စာခါနဲ့တခြားစရိတ်တွေကတော့တိုးမြင့်မှုရှိပါသလားဆိုတဲ့အမေကိုဦးမင်းသိန်းကမန္တလေးမူဆယ်ဗန္ဒခီးစီမှာဆန်လို့စကွဲတို့တပိတ်တာကိုတန်စာကတပိတ်တာ240ကျပ်ရှိတယ်ကျွန်တော်တို့မန္တလေးဘော်မော်လွယ်ချက်ခီးစီကတန်စာကတပိတ်တာ100လောက်ပဲရှိတယ်အဲ့တော့ကျွန်တော်ဈေးမှာလည်းတက်တာလေခီးကွာပြီးသွားတဲ့အချိန်ကိုအများကြီးတက်တာတဲ့အတွက်ကျွန်တော်တို့ကုန်တယ်တွေကဂျွန်လဆန်းဆာပြီးတော့မန္တလေးဘော်မော်လွယ်ချက်ခီးစီမှာတစ်ဆင့်အယုတ်ပြည်တွေကိုဆန်တဲ့စကွဲတွေပို့ပါတယ်မင်းစစ်တနေ့ကိုဆန်တဲ့စကွဲအဲ့ဒီ1000ကျော်ပို့နေရတော့ကျွန်တော်တို့လက်ရှိမှာတွေ့ရှိနေရပါတယ်ခင်ဗျာအခုလိုအချိန်မှာလုံညုံရေးကအရေးကြီးတဲ့အစိပ်ပိုင်းတစ်ခုဖြစ်လာတော့လမ်းကြောင်းတစ်လျှောက်သွားလာမှုအပေါ်မှာကဘလို့အခြေအနေရှိပါသလဲဆန်ကုံတဲ့ဦးမင်းသိန်းကအခုလိုဖြစ်ကြခဲ့ပါတယ်လမ်းကြောင်းပါလေကျွန်တော်တို့ကားတွေဟန်တားတာတို့ကျွန်တော်တို့ပြစ်ထားခတ်ထားလို့ကျွန်တော်ကိုယ်ဒီကားတွေပြောတာပါနော်ပြစ်ထားခတ်ထားလို့တော့ကျွန်တော်လက်ချက်လမ်းမှာသိမတွေ့ရဘူးခင်ဗျာဒါကြောင့်ဘော်မော်လွယ်ချက်ခီးစဉ်ကတော့ကျွန်တော်တို့ဖြောင်းဖြောင်းဖြူးဖြူးနဲ့သွားလို့ရတာတော့ဒါဒီလိုဖြစ်တော့ချင်းနေရပါတယ်ခင်ဗျာကျွန်တော်တို့တရုတ်ပြည်မှာလည်းဆန်လိုအပ်ချက်မှုတွေရရှိနေတယ်ဒါကြောင့်တို့ကဈေးကြီးကမဆိုင်ဘူးတစ်ခါမှမရဘူးတဲ့ဈေးကြီးကိုကျွန်တော်ရရှိနေအောင်တွေးရပါတယ်ဒါကြောင့်ကျွန်တော်တို့ကုန်စည်တွေအနေနဲ့အကျိုးမြတ်ရှိတာကိုတွေးရှိရပါတယ်ခင်ဗျာ
မြကြီးနားမြို့မှာဇွန်လ16ရက်နေ့ညနေပိုင်း6နာရီဝန်းကျင်လောက်ကအီဒင်နဲ့အေးမြတာယာရက်ကွက်အဆက်နားလောက်မှာပေါက်ကွဲမှု2ကြိမ်ကြားရတယ်လို့တနတ်တန်တွေလည်းကြားရတယ်လို့အခင်းဖြစ်စဉ်အဲ့ဒီနားတဝိုက်ရှိသူတယောက်ကပြောပါရယ်6နာရီခါပေါက်ကွဲမှုနဲ့တနတ်တန်တွေတော့ကျွန်တော်ကြားလို့ကြားလိုက်တယ်နေရာကျွန်တော်ကတိကျခုထိကျွန်တော်တော့မသိဘူးပေါ့နော်ဒါပေမဲ့တိတလောက်ကြားတလောက်တော့တန်လန်းပဲပေါ့နော်အေးမြတာယာပေါက်ကွဲတယ်လို့ကျွန်တော်ကြားတယ်ဒါပေမဲ့ကျွန်တော်အိမ်ကြီးတော့တော်တော်နီးတယ်လို့ကျွန်တော်ခံစားရတယ်ပေါက်ကွဲတန်ကနှစ်ခေါက်ပေါ့နော်ပေါက်ကွဲတန်ကြားတယ်နောက်ပြီးတော့လမ်းတွေချောက်လူတွေအကုန်လုံးကအပြင်မှာထွက်ကြည့်လိုက်တော့ပေါက်ကွဲတန်နဲ့10မိနစ်လောက်ခြားတဲ့နောက်မှာတနတ်တန်ပေါ့နော်ဆက်တိုက်ပြန်ကြားရတယ်အဲ့နောက်ပိုင်းကျတော့ဘာမှမကြားရတော့ဘူးဗျတနတ်တန်ကခမန်းတယ်ငါ76ချက်လောက်ပေါ့နော်စက်စက်အရောက်ကြတယ်ပေါက်ကွဲတန်ကတော့သူကပေါက်ကွဲတန်နဲ့တော့ဘာတုံခါမှုအထိပေါ့နော်ကျွန်တော်တို့ဘက်မှာခံစားရတယ်ပေါ့နော်ပြင်မှုကတော့အများကြီးပေါ့နော်ကျွန်တော်တို့ဆိုတော့ဘယ်လိုမျိုးဖြစ်တော့ကျွန်တော်တို့ဘက်မှာကျတော့အဲ့လိုမျိုးဖြစ်တာတွေမရှိသေးဘူးပေါ့နော်အခုမှစဖြစ်တယ်ဆိုတော့ကျွန်တော်တို့စိုးရိမ်နေဒါပေမဲ့အခုကျတော့အစ်စင်းတို့ပြန်ဖြစ်သွားပါပြီတခြားအခုကြည့်တော့ဘာဒီမှတော့မကြားရအောင်ပေါ့နော်ဘေးပပဝန်းကျင်မှာလည်းရန်ကြီးဝါစုပူမှုဘာတွေလည်းမဖြစ်ဘူး AC တော့ပြန်တည်နေတော့ကြာမြကြီးနာမြို့မှာပဲဇွန်လ16ရက်နေ့တရက်ထဲမှာရင်ရွှေညောင်မင်းရက်ကွက်မှာရှိတဲ့အမှတ်7အခြေခံပညာအထက်တန်းကျောင်းမှာလဲနေကင်းမိုင်းလောက်မှာမိုင်းလို့ယူဆရတဲ့အရာပောက်ကွဲမှုဖြစ်ခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်ကျန်းမာရေးသတင်းကိုဆက်ရရင်ကိုဗစ်မျိုးကွဲ3ခုတွေးရှိကြောင်းကြေညာထားတဲ့မြန်မာနိုင်ငံမှာပိုးတွေ့သူ355ဦးရှိပြီးသေဆုံးသူ2ဦးရှိတယ်လို့စစ်ကောင်စီရဲ့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကမနေ့ညကထုတ်ပြန်ခဲ့ပါတယ်။အခုချိန်အထိမြန်မာနိုင်ငံမှာကူးစက်သူပေါင်း 34,600 ကျော်ရှိပြီးသေဆုံးသူပေါင်း 3,250 ရှိလာပါပြီ။အစုလိုက်ကူးစက်မှုတွေလည်းရှိခဲ့ပြီးတဲ့နောက်မနေ့ကအများဆုံးစံချိန်တင်ကူးစက်မှုတွေတွေ့ရှိခဲ့တာဖြစ်ပါတယ်။အခုအခါစာသင်ကျောင်းတွေမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ဆရာဆရာမတွေသေဆုံးကနမူနာယူစစ်ဆေးရမှာလဲကိုပိုင်ကျောင်းတစ်ခုမှာပိုးတွေ့သူ300နီးပါးအထိရှိခဲ့တယ်လို့ကူးစက်မှုမြင့်တက်လာတဲ့သခိုင်းတိုင်းနဲ့ချင်းပြည်နယ်ကမြို့နယ်ခုနှစ်ခုကိုအခုအခါ stay at home ကြီးညာထားရပါတယ်။နိုင်ငံတကာသတင်းနေဘက်မှာတော့ American သမ္မတဂျိုးဘိုင်ဒန်နဲ့ရုရှားသမ္မတပူတင်တို့ဂျနီဗာမှာတွေ့ဆုံဆွေးနွေးခဲ့ကြပြီးမြဲ2018နောက်ပိုင်းအမေရိကန်နဲ့ရုရှားကြားတိကျခိုင်မာတဲ့တိုးတက်မှုအနည်းငယ်သာရှိခဲ့ပါတယ်။ချက်ကားပြောတာမျိုးမဟုတ်ဘဲသဘောထားကွဲလွဲမှုတွေရှိခဲ့တယ်လို့မစ္စတာဘိုင်ဒန်ကပြောခဲ့တယ်လို့ရုရှားဟာစစ်အေးတိုက်ပွဲသစ်မဖြစ်လိုဘူးလို့လည်းသူကဆိုပါတယ်။မစ္စတာပူတင်ကတော့မစ္စတာဘိုင်ဒန်ဟာဝါရင့်နိုင်ငံရေးခေါင်းဆောင်တစ်ယောက်ဖြစ်ပြီးသူတို့နှစ်ယောက်ကြားနားလည်မှုရှိခဲ့ကြတယ်လို့ဆိုပါတယ်။နျူကလ িয়ার လက်နက်ထိန်းချုပ်ရေးဆွေးနွေးမှုတွေစတင်မှုသူတို့နှစ်ယောက်သဘောတူခဲ့ကြပြီး2015အမေရိကန်ရွေးကောက်ပွဲမှာရုရှားကဝင်နှောက်ခဲ့တယ်လို့ဆိုကနှစ်နိုင်ငံကြားဖြတ်တောက်ထားတဲ့တန်တမန်ဆက်ဆံရေးကိုအခုအခါနှစ်ဖက်တန်အမတ်တွေအပြန်အလှန်ထားရှိကြတော့မယ်လို့ပြောပါရယ်။ဒါပေမဲ့အမေရိကန်နဲ့ရုရှားသမ္မတတို့ဟာစိုက်ဘာလုံခြုံရေးယူကရိန်းပိုင်နဲ့အရေးနဲ့ရုရှားအတိုက်အခံမစ္စတာနေဗနီအကျဉ်းချခံထားရတဲ့ကိစ္စတွေမှာတော့သဘောထားကွဲလွဲခဲ့ကြပါရယ်။မနေ့ကကစားခဲ့တဲ့ယူရို2020ဖလားဘောလုံးပွဲတွေမှာWales အသင်းကတူရကီကို2ဂိုးဂိုးမရှိနဲ့နိုင်ခဲ့တယ်လို့ရုရှားကလည်းဖင်လန်ကို2ဂိုးဂိုးမရှိနဲ့အနိုင်ရခဲ့ပါတယ်။အီတလီနဲ့ဆွစ်ဇာလန်တို့ကစားတဲ့ပွဲမှာတော့အီတလီက3ဂိုးဂိုးမရှိနဲ့အနိုင်ရသွားခဲ့ပါတယ်ရှင်။